ှင်းတော့လူသားလေးတယောက်မင်းကိုချစ်တယ်ပြောဖို့မွေးဖွားလာခဲ့ပြီးတော့မင်းနဲ့ဆုံဖို့20ကျော်လောက်ထိအဝေးကြီးကနေပြေးလွှားလာခဲ့မင်းမျက်နှာလေးကိုထိုင်နေရတာနဲ့သူ့မှာမင်းတပ်ပုံလေးတွေထိုင် safe ရတာနဲ့မင်းကြောက်တဲ့ချင်းလေးတွေရေးရတာနဲ့အေးရေးမဝမျက်တွင်းချက်တွေးရပါနဲ့မင်းကတော့ဘယ်အလေးထားပါမလဲဘေးနားမှာဘဲလေးတွေအုံခဲနေတာမမီတဲ့ပန်းလေးကိုခုံဆွဲနေတာသူ့မှာခဏခဏပြုတ်ကြတယ်ပုံပဲတွေကြမင်းမကြိုက်တဲ့အရာတွေမလုပ်ပဲနေမှာမင်းကြိုက်တဲ့မုတ်ပဲပြေစာမင်းကြိုက်တဲ့ရုပ်ရှင်မင်းကြိုက်တဲ့အရာတွေကိုတိတလုံးလုံးချားဆောင်ဝဲနေပုံလဲပေမှာသူ့မင်းကိုချစ်တယ်မင်းသူ့ကိုပြန်ချစ်မယ်လို့လည်းမျှော်လင့်နေတုံးနဲ့မင်းစီက reply နဲ့ရရင်ဦးမျိုးကခုံပေါက်ပြီးအော်ဟဲ့နေတုံးမယ်ဖြစ်တော့ရင်တော့သူ့မမျက်ရည်ဝဲရရင်မင်းကပြညာသားပပနဲ့ရှော့ပစ်နေလို့ရဲ့မူလာရှိလိုက်နဲ့အင်္ဂါလူရည်နဲ့စိတ်ချမ်းသာရေးဆရာဝန်ခေါ်စစ်နေအောင်မယ်Hello မင်းကိုယူတာမထမင်းလို့ဟဲ့လို့ပဲမြတ်စွာဘုရားဆင်းချွလဲမကြွတဲ့တန်ရောစင်နေနဲ့ကောင်းမင်းမို့လို့ညင်းလို့တယ်နောက်ဆုံးချက်ခင်းတဲ့မာနလေးတွေကိုတစားစီပြန်ကောက်သိမ်းလိုက်ပါတယ်မင်းပြောတဲ့တငယ်ချင်းဆိုတဲ့ဂုံပေါ့လေးကိုတည်တဲ့ထိပဲငါစောင့်ထိန်လိုက်ပါမယ်မင်းနဲ့သူနေထားတဲ့တခြားစီမိုးခေါင်ရေရှားတဲ့ဒေသတွေသွားပြီးအိမ်မက်တွေကိုစိုက်ပျိုးမိတဲ့ကောင်မျောနှင်းချက်လေးတွေမှာဝေဝါးနေရပြီတငယ်ချင်းတွေကနေသားတွေကြပြီလားမင်းရင်လည်းသူ့မှာအဖြေစကားတွေကမရှိဒီလူကိုထားပြီးထွက်သွားသမှမင်းနဲ့တရားအုံးမလှေကားတွေအများကြီးဝင်းဟင်းမှာလွင့်သွားတဲ့လေတကွန်နဲ့မြေပြင်ကရစ်ပဲမျိုးမို့နှစ်ယောက်ချားဆက်ထားတဲ့တန်ရောစင်ကျိုးတွေကိုကောင်းမလေးဟာတစ်စိမ့်ချိုချိုအပြန်လန်ပေးဖို့တဲ့ nickname မျိုးမျိုးကိုအိမ်မက်ထဲမှာနောက်ပြောင်ပြီးရှောက်ခေါ်နေတုံးပဲအရင်လုံးနေရင်လာဖွင့်မလာလို့တယ်လီဖုန်းလေးကပေါက်ကြောင်ပြီးစောင့်မျှော်နေတုံးနဲ့ကောင်းလေးကရီရတယ်ကောင်းမလေးကဒီဘဝနဲ့ဒီမြပဲလို့ပြောတာတော့ပြန်စင်ပြေချင်တယ်လို့ကြီးကြတယ်ဘဝကကိုရေးဖို့နဲ့တချင်းလေးလို့ပါရန်ပင်ညီပါမလဲတဲ့သူ့ဆုံးမြတ်ချက်ကတည်ကြပဲငါမထုတ်ပေါ်တာနဲ့ခံစားချက်တွေဖြီးမပြရဲဘိုင်းကောင်းကြောက်ဖိထားတဲ့ညီမနဲ့မင်းကကိုထင်ထားတာထက်တော်မှမိမပူပီတာရဲခက်ခက်ခဲခဲတီဆောက်လာခဲ့တဲ့ခင်မင်မှုတွေကိုအလွယ်လေးပြစ်ထားခဲ့ပြောခဲ့ဘူးရဲ့အတိတ်တွေနဲ့အမတ်တရားပေါင်း6000ကိုထည့်သွင်းတင်သားနဲ့ပုံမြင်လေးရဲ့အဆိုးမှာကောင်းမလေးကနောက်တယောက်ကိုတကယ်ရွေးချစ်သွားတယ်ကောင်းလေးကတော့ရင်ကွင်းလာချက်ဟိုးကောင်းခင်ရဲ့မကြိတ်လေးဖြစ်သွားတယ်